ဒီဘောပင်လေးကကျွန်တော်ရဲ့ဘောပင်မှာဒီကျွန်တော်ရဲ့ဘောပင်ကိုကျွန်တော်ကိုယ်အဲ့လက်ကိုပေးလိုက်တယ်ကိုယ်အဲ့လက်ကိုပေးလိုက်တယ်ဆိုရင်ဒီဘောပင်ဟာဘယ်သူ့ရဲ့ဘောပင်ဖြစ်သွားလဲအယောင်ပြောင်းသွားလားအရွယ်စားပြောင်းသွားလားဘာပြောင်းသွားလဲဒါဆိုဘယ်သူ့ဘောပင်ဖြစ်သွားလဲโอเค ခမရမနေ့အေးရထမှန်နေမှာကြည့်လိုက်ဘသူမျက်နာမြင်ရဘသူမျက်နာမြင်ရကိုမျက်နာညာဘက်လက်ထောက်ပါဘသူလက်ဟုတ်ပြီဒါအရင်တော့ကျွန်တော်ဘောပင်ဒီအယောင်မဲ့ဒီရွယ်စားပဲကျွန်တော်ကိုယ်အဲလက်စ်ကိုပေးလိုက်တယ်ဆိုရင်ဒီဘောပင်ဟာဘာပြောင်းသွားပြီလဲ ပိုင်ရှင်ပြောင်းတော်ပြီဘုသူဘောပင်ဖြစ်သွားပြီလေဟုတ်ပြီခမရမနဲ့အရာထမျက်နာတက်မှန်ကိုကြည့်ဘုသူမျက်နာကိုမျက်နာပဲဖြစ်သေးတယ်ဆိုရင်ဘာမှပြောင်းသေးဘူးလေပိုင်ရှင်မပြောင်းသေးဘူးအခုကျွန်တော်တို့ပြဿနာပါလေဆိုရင်ခရစ်တော်ကသူ့ရဲ့အသက်တာတစ်ခုလုံးပေးတာတစ်ချမ်းမပေးဘူးနော် ကျွန်တော်ပြန်စဉ်းစားမယ်ယေရှုကကျွန်တော်တို့ကိုချစ်လွန်းလို့လဝါးကားတိုင်းပေါ်မှာကိုယ်တစ်ချမ်းသေးသွားတယ်ဟုတ်လားမဟုတ်ဘူးသူလေးဖြတ်တာမဟုတ်ဘူးတကိုယ်လုံးသေးပြီးတကိုယ်လုံးပေးတာအဲ့ဒီတကိုယ်လုံးသေးပြီးတကိုယ်လုံးပေးခြင်းသည်ဘာလို့ဖို့လဲဆိုရင်အကုန်လုံးပြန်ယူဖို့ဖြစ်တယ်ကိုယ်ကအကျွမ်းမဲ့ကိုတော့ကိုရရတယ်ဆိုသလို ကိုယ်တော်ကလည်းကိုယ့်ကိုအကျွမ်းမဲ့ရသွားခြင်းဟာခရိယံအတ္တတာဖြစ်တယ်ပြန်ပြောမယ်နော်ဒါဘသူဘောပင်လဲဒါဘသူဘောပင်လဲဆရာဘောပင်ဒါမဲ့ကျွန်တော်ဘသူ့ကိုပေးလိုက်ပြီလေအဲ့ဒါကျွန်တော်ကဥပမာလုတ်ပြနေရလားတကယ်ပေးတာလားရော့ဥပမာလုတ်ထင်နေတော့မရှိလာယူပါဟုတ်ပြီယူသွားတော့တခါတည်းယူသွားတော့ ခဏတော့ထောင်ပြခဏတော့အဲ့ဒါဘသူဘောပင်လဲကျွန်တော်ဘာသဘောပေါက်သွားလဲဆိုကျေးဇူးတင်တယ်ရပြီနော်အပိုင်ပေးတာနော်โอเคဟုတ်ပြီအခုကျွန်တော်ဘာသဘောပေါက်သွားလဲဆိုတော့ကျွန်တော်တို့ခရိယန်တွေကလေတပတ်တစ်ခါဖယားကိုလာလာငှားနေတာကိုတော့ကျွန်တော်ဒီအချိန်လေးကိုတော့ပိုင်နေနော်ကျွန်တော်ရဲ့ပတ်စံတွေကဒါလေးကိုကိုတော့ပိုင်နေနော်အဲကျွန်တော်အစွမ်းစာတွေကဂီတာတီးတဲ့တာလေးဒါလေးကိုကိုတော့ပိုင်နေနော်
ဖျားအဲ့ဒါမလို့ခြင်းဘူးအကုန်ပိုင်ခြင်းတာကဲကောင်းပြီပြန်စစ်စားပါကျွန်တော်တို့ကိုကိုကိုပိုင်သလားကိုရောပိုင်သလားဟုတ်ပြီအဲ့ဒါဆိုမနေ့အရာထမျက်နာတက်မှန်ကိုကြည့်ဘယ်သူမျက်နာတွေ့ရလဲရေရေပြောပါဘယ်သူမျက်နာတွေ့ရလဲဘယ်သူလက်လဲဘယ်သူခြေလဲ အဲ့ဒီပေါ်မှာပြတ်သားမှုရှိဖို့လိုတယ်ဒါမဲ့ကျွန်တော်တို့ကကျွန်တော်တို့မျက်နာနဲ့ဖရားအတွက်ကျွန်တော်တို့ကစူးစမ်းပြီးပြုံးပြနေတယ်ကျွန်တော်တို့လက်နဲ့ဖရားအတွက်စူးစမ်းပြီးဆောင်ရွက်နေတယ်ကျွန်တော်တို့ခြေထောက်နဲ့ဖရားအတွက်ရှောက်လန်းနေတယ်အဲ့ဒါကိုလိုချင်တာမဟုတ်ဘူးအဲ့ဒီအတွက်ဆိုဖရားကကောင်းကင်နဲ့အော်ဒါလုပ်ရုံပဲသူဘယ်လိုအော်ဒါလုပ်လဲသိလား မော်ရှိလက်ထက်တုံးကကြောက်ပြားပေါ်မှာရေးပြီးအော်ဒါလုပ်တယ်ငါဒါတွေလုပ်ချင်တယ်လို့ငါဒါတွေလုပ်ချင်တယ်မင်းတို့အဲ့တော့ဒါလုပ်ဆိုလူတွေကလေကိုလက်နဲ့ကိုခြေနဲ့ကိုခွန်အားနဲ့ကိုတက်တာနဲ့ဖျားလိုချင်တာကိုစူးစမ်းပြီးလုပ်ရတယ်အဲ့ဒါပြညတ်ဒါပေမဲ့ကျေးဇူးကြတော့အဲ့ဒီလိုမဟုတ်ဘူးเนาะအခုတက်တီကျွန်တော်တို့ကကိုကိုကိုပဲပိုင်နေသေးတယ် အဲ့လိုကိုယ့်ကိုယ်ပိုင်နေတဲ့ကိုယ့်မျက်နှာဆိုတော့ကိုထားခြင်းတယ်လို့ထားလို့ရတယ်ကိုယ့်လက်ဆိုတော့ကိုလှုပ်ခြင်းတယ်လှုပ်လို့ရတယ်ကိုခြေဆိုကိုသွားခြင်းတယ်နေရာသွားလို့ရတယ်ကိုစိတ်နှလုံးဆိုတော့ကိုစဉ်းစားခြင်းတယ်စဉ်းစားလို့ရတယ်ကြံစည်ခြင်းတယ်ကြံစည်ခံစားခြင်းတယ်ခံစားလို့ရတယ်အဲ့ဒီသဘောမျိုးဖြစ်တယ်ဒါမဲ့ကျွန်တော်တို့ကတခြင်းဆိုတဲ့အခါကျတော့ကျွန်ုပ်ရဲ
ဲ့တကယ်ပေးတဲ့သူတွေဖြစ်ပါစေ
Hobby. General Roma, the cuddly chance are patching the same machine, Hotala. Mandai may say, Tame, I won't come. The cuddly suit down in a say, Machine. Boduni suit down, see with John Yare, large in a say, Machine. Tau Jani Bible study, John Yare theatre, large in a say, Machine. Being Junji to rename, made our poem as a theatre, Tapi made our poet in a say, Mashibu. To me, I will only be your amas a theatre, I met a cape your gen essay, Mashibu. Lysova. Todo Mashidole. Then Opodo. Tan Shino Winion or Senta Doka. Then Odi. The Gogo Kanya Yue. Ni Gison Dai Ao. Nga eat that tip, Chijalimi. I'm sure going up your look, me a chance of passion, a safety machida, or suit down in a safety machida, the cardily machida, or make the half wedge in a safe machida, or that they can be all crypto or jungle, even Gilipio will say machida, or guess I'm sure. Todo machidole. Tension no winning or the yola lua rope, the go go come. And a machine was not the go machida. General a cream paper met the go machine. The go machine was a day beggar. A good dee me a papillo lenirale. No, yes, in a papille. I said, season it all. Yes, it day yet the go dee. Dee me them a season it all. John Lenny the low. Digne a menu a piano, a sepiani, not the webshama or a sashila ye. Pilla, lay me loop, pay up your tartisaga, me zoned on I ate that day. Pilla me loop your tartan mobula. But that delay. Yeshua to get the cana. The cashim jan tummy out there so that that lady, Pilla boo, piaga, lura, she rapture day. Diamond Leo Chacabale, the noble do tension no when you know, sent the talker. When you know, the nose you yawla reca. So Tamano Wutuga, oh, Tamano Wutu look, hobby me. No. The care of attention or winning or a wood to pit. The man or a little song jam or attention or winning or a little song jet pit, general dinit, the chapel jet and at home. Shamari de si. Now the myoga, the ba myoda de si. Pian pyo chi me no. The myoga, yuda lu myo de si. Now the myoga, yohan de be de si. Now the myoga, shamari de si. Now the myoga, the ba myoda. Myeji son so the ba myoda yau twa bi. Pentecost di pwe nei ma tan shin daw win yin naw be lu sin tet la de le. So the thakin shu the khan bi bi shin pian tha myaw bi bi. Tru ha le. Yishu shimpyan tamyao dao tiro. Thoro say tema no jamu di pienu. Da say tema no jara vay shi dire. Da me taku lo ni dire thoro ma. Da kali le chino rale elu ve. Ha paya shi re. Ateno shi re. Ngaru pa waya me lo sha me. Da me taku ku lo ni di lo khan sa ya re. Tkien shu apyo re. Ay lo re ha nga pilae me. So biro. Atek ha ma. Tapero Tiana says, Supiro, suit down in a chamber, pity, go deep when he lay yawlago. But who sent the lale? Eddie a chamber through the cocoa yard. When you know a bear chamber sent the lale, through suit down near a chamber sent the lale, Eddie chamber through ga. I always had that they can or any name I didn't lose don't town, beyond levy, a thin or so, a sapula. Pitta mata kara through pine sign a colon with young beetle, a ten on my teddy, bow and beetle. Gone up your general Mianaha, Paya, Mianaba, Genoa, Leha, Paya, Leba, Genoa, Chia, Paya, Chiva, so we are unnam be bow and be a ten of Chilara. Okay, the era got Yura Ludi Poma, they okay. Not the Pyom, not the question of Pyom. Shema regional in Pyom. Shamari jaro, yura pima bapilale, so atten opilare kama, alua subi nijare kama, nisen yemban yuelare. Crane you like that. Crane you would that any ama champion diaoshire arabdule. Sholu, no, toa, sholu soro, polum pietibu, loma hopau, no, sholu sora, hebelu koraba, polu or a griglu koralupiore, no, hobby, get ero, eri a chima.
အကုန်လုံးထွက်ပြရထွက်ပြတဲ့အချိန်မှာလူတွေကအနှံ့ဒေသအနှံ့ကိုရောက်သွားတဲ့အချိန်မှာဖိလိပ္ပုကရှမာရိရောက်သွားတယ်ဖိလိပ္ပုကရှမာရိကိုရောက်သွားပြီးတော့သူကအဲ့ဒီမှာအေဝံဂေလိတရားကိုဟောတဲ့အခါမှာလူတွေကအေဝံဂေလိတရားကိုသူတို့ကြားနာရတယ်ဖိလိပ္ပုကနမိတ်လက္ခဏာတွေလည်းဖြစ်စေတယ်အဲ့ဒီအချိန်မှာသူတို့ပုံမှန်တန်ရှင်သောဝိညာဉ်တော်မရောက်သေးဘူးအဲ့တော့သူတို့ပုံမှန်တန်ရှင်သောဝိညာ
ပြီးတော့ရှမာရိမှာလာပြီးတော့အဲ့ဒီလူတွေအပေါ်မှာလက်တင်ပြီးဆုတောင်းပေးလိုက်တဲ့အခါမှာတန်ရှင်သောဝိညာဉ်တော်သူတို့ပေါ်ရောက်လာတယ်ကျွန်တော်ပြောပြမယ်အဲ့ဒီယူဒလူတွေယေရုရှလင်မြို့မှာတော့လက်တင်ပြီးဆုတောင်းဖို့မလိုပါဘူးသူတို့ဆုတောင်းနေခြင်းမှာဝိညာဉ်တော်ဆင်းသက်လာဒါမှမရှမာရိတွေကျတော့ဘာဖြစ်လို့လက်တင်ပြီးဆုတောင်းပေးရတာလဲ ဝိညာဉ်တော်ရခြင်းလက်တင်ပြီးဆုတောင်းပေးရမယ်ဆိုတဲ့ပုံသေးမဟုတ်ဘူးနောက်ခံတမိုင်းလေးရှင်းပြခြင်းတာကယူဒနဲ့ရှမာရိယာအပြိုင်ဆိုင်ဖြစ်တယ်ဣသရေလနိုင်ငံနှစ်ခုကွဲသွားတယ်တောင်ပိုင်းယူဒနဲ့မြောက်ပိုင်းဣသရေလယေရုရှလင်နဲ့ရှမာရိယေရွဲမှာမိမပြောတယ်လေမှတ်မိလားသခင်ယေရှုရှင်တို့ကယေရုရှလင်မြို့မှာကိုးကွယ်တယ်ကျမတို့က ဒီရှမာရိမှာကိုးကွယ်တယ်ဆိုတော့ကိုးကွယ်မှုကစင်ပြိုင်လို့ဖြစ်ထားတယ်အဲ့လိုစင်ပြိုင်လို့ဖြစ်ထားတဲ့အတွေ့ဝိညာဉ်တော်ကဒါရိုက်တာရမယ်ဆိုရင်ဘာဖြစ်မလဲဆိုဟိုကယေရုရှလင်ဝိညာဉ်ဒီအားရှမာရိဝိညာဉ်ဆိုပြီးအဲ့ဒီမှာကွဲပြားမှာအဲ့ဒါကိုမလိုချင်ဘူးဖျားကဝိညာဉ်တော်ဟာတခုတည်းဆိုတော့နားလည်စေခြင်းတဲ့အတွေ့သူတို့ကနှုတ်ကပတ်တော်ခံယူတယ်နှုတ်ကပတ်တော်ခံယူနေ
Kama, or Jerusalem, Yuma, Pentecosti, Puenia, Tonal, like the Winya, Eddie Winya, Besura, Nale, the Pop out, Bobby, through Kansas, or Shamari. Jerusalem, suit down at Chema, when you know Sentelar, Shamaria, let them be at Chema, when you know Sentelar. Not the poet. Not the poet, Johan at the very. Shambolo, Keith Wine, and Johan the very would do it. But it's not can be well, I'll meet or can be read it. No, hobby. A kuchin or but it's not can be jabila. Bolu a tummy. That's a winning or goya bivila. The yi chino. Winning or goya bivila. So, the ruba chile. Chino room with the wood. Okay. Chino may go may make a yendabagaha. May go a pi tongu chile. Yes. No, ne? Not sure. Okay. When you know Yashi Bibila. The children, yes, Pime. The children, no, Pime. The children, all? Not sure, Pime. They chant at home. Ero, Eddie, Johan de Berry got through a Matibu, the general Matibu, when you know them Matibu. But it's not can be, you know. Dine Cream, Momiazo, but it's not can be, a ten of my dead jaws while bowing if you lose army, W. Winion or Bama Matibu. Lo Amalamatibu, Bama Lamatibu, Winion or Copa Mateola Mateola, Era Lamatibu. Erane Mohobu, they no cane, but it's a ha. Your hand, but it's a penny day, so be your ma. Ye should not money, but it's a piankan kine. Erotro, but it's a benaka cane. Nakakane. General Piazine. Johan ye butti sandy. Sari dane. Lumio ye ya pupin, pionle mut to coop it. Get in genema sign. Get in genes signaga, ye shoe crin night buddies and can jump it. Ye shoe crin night buddies and canis at a bea valley. Crit on a do. They crit on a do. Then Jure, Criton, I do. Shimpia time out there. Ero, take back up, Paulu, a throw, Eddie Jong, Yin Shimpia like our Piro, Maka, Yishuna, Mane, Buddies and Council, can be the Kama, Paulu, a letting be suit down below the Kama, Eddie, your hand ye, the berry, Winyan or Yashi Dwale. Hope you know, your hand ye, the berry, ne, Shariria. The bind the zap, you are loot the bind. The bomb you thought the bind pit. Error the right let him be up. Okay, now. Now, so on to Kujane. The bomb you thought. Yoma tamuti of shide, tuna mele, triaja vadala. Connie Lee.
Cornelius. ကျွန်တော်ဒီနှစ်ဆမှာမှတ်မိကြလိမ့်မယ်เนาะနှုတ်ကပတ်တော်ကိုခံယူဖို့အစဉ်သင်ဖြစ်တဲ့အကြောင်းပြောတော့ငါကောင်းနေလीသူ့အိမ်မှာလူတွေအကုန်စုထားပြီးပြီเนาะကျွန်တော်မြင်ရောင်းနေဒီထဲမှာအခုဒီနေ့ကျွန်တော်ဟိုဇိုးတုံချတ်မှာသွားပြီးတရားဟောခဲ့တယ်ဒီတပတ်လုံးလုံးကျွန်တော်သင်တန်းသွားပေးတယ်အယံကျွန်တော်စိတ်ထဲမှာကျင်နဲ့တယ်နှုတ်ကပတ်တော်ဝင်ငါတော့တို့လည်းအယံဆံငတ်တယ် เสียจ้างสารลาเต็มไปบาสุยตรุลูสุทาพี่รอจนเสียเนี่ยบาจ้ําเลยสอหม่อเล่นเนี่ยญัตนาลีนี่จนตุยอ่ะอย่างวันตาเลยเนาะเออแล้วเอริหัวก็ก้อนนี่ลีอ่ะแหละตัวหม่อเล่นนี่ไอ้หม่อเล่นเฉยมาภิญเปติว่ากองกองครึดอจองเปียวป่ะเลยเออตัวเอวงลีเตียจ้าละไม่จ้าอูล่ะเอริเอวงลีเตียจ้าได้เฉยมา ဟိုယေရုရှလင်ကတချာတမန်တော်တွေလာပြီးသူတို့ပေါ်မှာလက်တင်ပြီးဆုတောင်းပေးစရာမလိုဘူးနှုတ်ကပတ်တော်ကိုဟောပြောစပြုပြီးတော့သူတို့ကအေးဝံဂေလိတရားကိုကြားနာစင်မှာပင်လျှင်တန်ရှင်တော်ဝိညာဉ်တော်ကသူတို့ပေါ်ကိုဆင်းသက်လာတယ်ဟာလေလုယာအဲ့ဒါဒီကနေ့ကျွန်တော်တို့တပါအမျိုးသားများနဲ့အကန့်ညီဆုံးအသက်ဆိုင်ဆုံးပုံစံဟာတကယ်တကယ်ကျွန်တော်တို့အေးဝံဂေလိတရားကိုသေချာကြားနာခြင်းအပြင် ဝိညာဉ်တော်ကကျွန်တော်တို့ပုံမှာတက်ရောက်လာမှာဖြစ်တယ်။ကဲကျွန်တော်မေးချင်တယ်။ခမည်းအေးဝံဂေလိတရားကိုသေချာကြားပြီးပြီလား။အဖြေက Yes, No, Ne, Not Sure. เนาะအေးဝံဂေလိတရားသေချာကြားပြီးပြီလား။အခုချိန်အေးဝံဂေလိတွေအများကြီးအမျိုးမျိုးသောအေးဝံဂေလိတွေရှိတယ်။ဒါပေမဲ့တကယ်စစ်မှန်တဲ့အေးဝံဂေလိတရားကိုသေချာကြားပြီးပြီလား။အဲ့ဒါသိအရေးကြီးတယ်။ တကယ်ကြားတယ်ဆိုရင်တော့အဲ့ဒီအေဝံဂေလိတရားရဲ့နောက်ွယ်မှာပါလားဆိုအေဝံဂေလိတရားကိုတကယ်ကြားသွားတဲ့လူရဲ့အသက်တာပေါ်မှာဝိညာဉ်တော်ကဆင်းသက်နေရယူပြီးဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ပြန်ပြီးစမ်းစစ်ဖို့လိုတယ်เนาะကျွန်တော်အခုကျွန်တော်အခုကိုယ်အဲလက်စ်ကိုပါပေးလိုက်လေဟုတ်ပြီအဲ့တော့အဲလက်စ်ခင်ဗျာဘောလ်ပင်ရတလားလို့မေးရင်သူကယက်စ်လားနိုးလားနော့ရှိုးလားဘာဖြစ်မလဲသူ
ไอ้ตันชินทวินญ์โนตะเกเล็กขันยาชิบีล่ะเตชาผีเนาะหุบีตะคินชุอติคันเนี่ยคาละวะกะมาตะคินชุอ่ะเอลีเอลีลามะชาเนาะปะคะตะนีสุตัวไอ้หลออ่อภิแล้วก้องไงไส้ชะได้คามาอภิเป็ดจิ တခုကဘိမှန်တော်ထဲမှာရှိတဲ့ကလကာကြီးနှစ်ချမ်းကွဲသွားတယ်အပေါ်ကနေအောက်ထိဆုတ်ကွဲသွားတယ်နောက်တစ်ခုပြောနောက်တစ်ခုကမြေကြီးငလျင်လှုပ်ပြီးတော့ကြောက်တီကွဲထွက်ကုန်တယ်အဲ့ဒီအချိန်မှာသင်္ချိုင်းနေပွင့်ကုန်တယ်ဟာလေလုယာနော်ယေရှုရဲ့အသေးခံခြင်းကဘိမှန်တော်ကလကာကိုခွဲပြစ်တယ် ဖျားသခင်ရဲ့လူကိုခြားနာထားတဲ့အရာကိုခွဲပြစ်တယ်ပြီးတော့သင်္ချိုင်းနေကွဲထွက်ကုန်တယ်ဆိုတော့တေခြင်းတရားရဲ့ချုပ်နှောင်ခြင်းကိုယေရှုကချိုးဖဲ့ပြစ်လိုက်တယ်အဲ့ဒီမှာလေလူတွေထမြောက်ဒါပေမဲ့ချက်ချင်းတော့မထသေးဘူးသူတို့ကသခင်ယေရှုကတည်တော်သူတို့တွင်သာဦးဖြစ်တဲ့အတွက်သခင်ယေရှုရှင်ပြန်ထမြောက်ပြီးတဲ့နောက်ကြမှာသူတို့ကပြန်ရှင်ပြီးတော့ထလာပြီးတော့ ယေရုရှလင်မြို့ထဲဝင်သွားတော့လူတွေတော်တော်များများတွေ့လိုက်ရတယ်အဲ့တော့အဲ့ဒီချိန်မှာလူတွေကလေတခင်ရှုရဲ့ရှင်ပြန်ထမြောက်ခြင်းကိုယုံကြည်တယ်လို့ဟာရှေးတန်ရှင်သူတွေလည်းတကယ်ရှင်နေဆိုတော့သူတို့ကမြင်သွားကြရတာအဲ့ဒါတသက်တည်ဖြစ်တယ်ဥပမာဟိုတမဟောင်းတော့ကသူ့တမဟောင်းတော့ကတန်ရှင်သူတယောက်ဖြစ်ရှိတယ်သူ့မှာအနာရောဂါတွေအများကြီးကြုံတွေ့ခဲ့တယ်ဒါပေမဲ့ကိစ္စမရှိဘူးတဲ့ငါတကိုယ
lie getting Shimonga Miamelo, Miolenger Abdule. But do Miolengele. Yoba Pete, Alan Yoba Abdule. Yoba, and a zany Mabula. Pauke, Pietanari, Mumu, Jomio, no son to a lo di Kesamishi would. Tabase, di canagoma going at Eddie Lutinia in a puentua be pian taller at him as Yoba le pake.
Okay. Jono maybe I say. Galagale kwe dwa bhi. Tenya ni le pun thwa ko ma bhi. Naw tuku jono ro si ma thu san na ba la phit de le. Era ye chi de. Khristo ye atei khan chin ne shin byan tham yauk chan jono ro si ma ba la phit de le. Era ma phit de wu so yin jono ro jao ma kwe de wu. Era ma phit de wu so yin jono ro twa galaga ma kwe de wu phit ni de. Era ka ba le. Atwin ne ma te ni de win yin shin byan tham yauk la chin phit de. Hallelujah. Ke. Go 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 pian san se phu chin lo pyo chin le lu ma khana ko shi de sait shi de pi lo ba shi le wan yin shi khmya khana ko tama la sait tama la wan yin tama la a ra pian san se me khana ko ma ayon 5 ku shi de khana ko tama ga khana ko we adika tha pi atet shin le no chinaru khana ko di mye chin ne lout tha de twe yau wathu phit de twe world conscious lo kho de twe yau wathu ko sai wen sa de pisi ousa de myin ya de a ya de ko ayan sai wen sa de di khana ko wa ke khana ko ma ayo 5 ko shi de pyo chi aw ba le acha amyin anan ayata naw ta khu wa chinaru akhu thai ni de khong ha pyo da la ma da la Ba apian tia de le. Eti do hobby. Edo, canago uza tatation e luale. A jaw, tay, we do a young jarjin at a chain, no jarjin needed to show a jaw, I a two beauty, no? Oh, a jar specialist, no? A jar two beauty. The choria, a mean specialist, a young chicken, a who are legion, a deal legion, a mean gene, machibanes, or a young chicken, a punta de hadilla chicken, no? Area, a mere specialist. The choice are all. A non specialist shopping center at Bobby Yimwiz, I'm a laca, yare hari, a go long chop, you're the car and way, be dot, no? Now be dot, who ain't a gal, be dot, hen and like shoe, be dot, a nut, no? Eddie Luare. ပိုင်းချတတ်တယ်เนาะတနည်းအားဖြင့်ပြောမယ်ဆိုရင်အဲ့လိုဟိုအနန့်ခံကောင်းတဲ့တတ္တဝါတွေဘာတွေရှိလဲထားလိုက်ပါတော့เนาะကျွန်တော်ရှုပ်ပါတယ်เนาะဆိုတော့အဲ့တော့အဲ့ဒီအနန့်ပေါ်မှာအချီပြူပြီးတော့အသက်ရှင်ကျော်အဲ့ဒါဆွဲလာတယ်တချို့ဟာအရသာသမားဟာတချိန်လုံးစားနေတာပဲเนาะအချင်းကြိုက်ပြန်ပြီးအဖန်ကြိုက်ပြန်ပြီးအခါကြိုက်ပြန်ပြီးဟိုကကြိုက်ပြန်ရပါတယ်တချို့ဟာထိတွေ့တယ်မှာ မျက်မမြင်တယောက်ပါပြောတယ်မျက်စိရတော့မမြင်ဘူးနော်တဲ့ဒါမဲ့ကျွန်တော်နဲ့တစ်ချက်လာထိတွေ့လိုက်ရင်ကျွန်တော်ရဲ့အချစ်ကိုကောင်းကောင်းခံစားသွားရမယ်တဲ့ကြောက်စရာကြီးနော်ဆိုတော့အခုလူတွေကအဲ့ဒီအာယုံကာမဂုဏ်ခေါ်တယ်နော်အကြအမြင်အနံ့အယတာတွေထဲမှာပဲအချိန်ကိုတွက်လိုက်ရင်ကဲကျွန်တော်တို့ ကိုယ့်အကိုအချိန်ပြန်တွေ့ကြည့်တနေ့24နာရီမှာငါအကြအတွက်ဘလောက်သုံးလဲအမြင်အတွက်ဘလောက်သုံးလဲအထီးအတွက်ဘလောက်သုံးလဲပြန်စဉ်းစားလိုက်မသုံးရဘူးလို့မဆိုလိုပါဘူးပြည့်ညတ်လည်းမထားပါဘူးဒါပေမဲ့ခန္ဓာကိုယ်အဓိကထားတဲ့လူတွေကအဲ့ဒီအာယုံပေါ်မှာပဲအဓိကထားအသက်ရှင်တယ်ကဲတချို့ကကျတော့နည်းနည်းနဲ့နဲလာတယ်ကိုယ်ခန္ဓာအဓိကမဟုတ်ဘူးမြင်ရတဲ့ခန္ဓာကမမြင်ရတဲ့စိတ်ကပို့ပ
စိတ်နဲ့အသက်ရှင်တဲ့လူကြတော့စိတ်ကကြတော့ခန္ဓာကိုယ်ဝေါ်ကွန်ရှပ်စ်နော်ရုပ်ဝတ္ထုဖြစ်စီကိုစိတ်ဝင်စားတယ်စိတ်ကကြတော့ဘာလဲဆိုရင် ဟုတ်ပြီဒါပဲနှစ်ခုနှစ်လဲ 2000 အဲအဲ့ဒါကြီးကျွန်တော်တို့ပြောနိုင်တာကျွန်တော်တို့မှာရှိတယ်အတိအကျနောက်တစ်ခုကကျွန်တော်တို့အယမ်းချစ်ဘူးလားအယမ်းမုန်းဘူးသလားအယမ်းပျော်ဘူးသလားအယမ်းစိတ်ညစ်ဘူးသလားအယမ်းဝမ်းတာဘူးသလားဝမ်းနေဘူးသလားအဲ့ဒါဘာခေါ်လဲ
ကျွန်တော်တို့ဘာလဲပြန်စဉ်းစားရင်အဲ့တော့ဖရာသခင်ရဲ့ဝိညာဉ်တော်ကျွန်တော်တို့ထဲမှာမကျင်းဝတ်တွေ့ကျွန်တော်တို့တွင်နေရဝိညာဉ်ကသေနေတယ်အဲ့လိုဝိညာဉ်သေနေတဲ့အခါကျွန်တော်တို့ဒီကိုယ်ကာယအာယုံနဲ့စိတ်အာယုံတွေပေါ်မှာပဲအဓိကထားပြီးခြေပြုတဲ့အတွက်မှတ်ထားပါကျွန်တော်ပြောမယ်ကျွန်တော်တို့ရဲ့ကိုယ်အာယုံကာယအာယုံမှာဖရာကိုမကြိုက်ပါဘူး ကျွန်တော်ရဲ့စိတ်ကလည်းဖျားကိုမနှစ်သက်ပါဘူးဒါပေမဲ့အတ္တိလေးထဲမှာငါဖျားကြောင့်သွားမယ်ငါခရစ်ယာန်တယောက်ပဲငါသာတော့လောက်ရမယ်ဆိုတဲ့အတ္တိလောက်ကလေးကျွန်တော်တို့ရှိတာဖြစ်တယ်အဲ့တော့အဲ့ဒီကိုခန္ဓာနဲ့စိတ်နဲ့ပဲအသက်ရှင်နေတဲ့လူဟာဇာတိလူဖြစ်တယ်အားလုံးပြောအောင်ပါလဲဇာတိပဂတိလူဒီဖျားသခင်နဲ့ဆန့်ကျင်ဘက်ဖြစ်တယ်တဲ့အဲ့ဒီဇာတိပဂတိကမာနကိုပို့ပြုတ်
တယ်ကလကာကွဲသွားတယ်ပြီးတော့ဒါတင်မကဘူး1985ခုနှစ်မှာမောင်ဇော်ဝင်းရဲ့ဇာတိမာနတွေကြီးကွဲသွားတယ်အဲ့ဒီအချိန်ကတည်းကခရစ်တော်ရဲ့ဝိညာဉ်ဟာကျွန်တော်အတွင်းထဲကိုရောက်ရှိလာခဲ့တယ်ဒါကျွန်တော်ရဲ့တသက်ခံချက်ဟုတ်ပြီအဲ့တော့အတွင်းထဲမှာဝိညာဉ်အသက်ရှင်လာပြီဆိုရင်ကျွန်တော်ပြောမယ်နော်ဝိညာဉ်အသက်ရှင်လာပြီဆိုရင်ကိုယ်ခန္ဓာကရုပ်ဝတ္ထုပစ္စည်းစိတ်ဝင်စားတဲ့ world conscious နော်အိမ်နေကားတွေနော်ပိုင်ဆိုင်မှုတွေအဲ့ဒါတွေစိတ်ဝင်စားတယ်အဝတ်အစားတွေစိတ်ကကြတော့ကိုယ့်ကိုယ်ကိုဝယ်စိတ်ဝင်စားတယ်ဒါပေမဲ့ဝိညာဉ်ကကြတော့ဖျားကလွဲလို့ဘာမှစိတ်ဝင်စားဘူးသူကဖယားသခင်နဲ့သူ့ရဲ့နှုတ်ကပတ်တော်သူ့ရဲ့အကြံစီသူ့ရဲ့အလိုအလွဲလို့ဘာမှစိတ်ဝင်စားဘူးအဲ့ဒါကြောင့်ဝိညာဉ်အသက်ရှင်သွားတဲ့လူတယောက်ကခုနကျွန်တော်တို့ဆိုခဲ့တဲ့ဟင်းလေးကိုဆက်ခဲ့တာဖြစ်တယ်ကျွန်တော်ရဲ့အသက်လက်ခံပါကျွန်တော်ရဲ့အတန်လက်ခံပါကျွန်တော်ရဲ့ခြေကိုယ်တော်အတွက်လင်းမြန်စေပါကျွန်တော်အနှုတ်ကကိုယ်တော်အတွက်တသက်ခံပါပြောတဲ့အဓိပ္ပာယ်ကအဲ့ဒါကခန္ဓာကိုယ်ရဲ့ဆန္ဒမဟုတ်ဘူးစိတ်ရဲ့ဆန္ဒမဟုတ်ဘူးခုနကျွန်တော်ပြောသူကျွန်တော်တို့မှာတစ်ခါလေးကျမ်းစာဖတ်ခြင်းနဲ့ဆန္ဒမရှိဘူးဆုတောင်းခြင်းနဲ့ဆန္ဒမရှိဘူးမေတ္တာဖွဲ့ခြင်းနဲ့ဆန္ဒမရှိဘူးခွင့်လွှတ်ခြင်းနဲ့ဆန္ဒမရှိဘူးတီးခံခြင်းနဲ့ဆန္ဒမရှိဘူးဟိုဧဝံဂေလိပြောဖို့ဆိုတော့ဝေးရောထို့တော့မရှိတော့လဲအဲ့ဒီမာနတွေအားလုံးကျိုးပဲ့သွားပြီးတော့အတွင်းထဲကိုဝင်ကျွန်တော်ချိန်ဝက်သွားတဲ့ခါကျတော့ကျွန်တော်ရဲ့အသက်တာသည်ခရစ်တော်ရဲ့တက်တည်ဖြစ်သွားမယ်ဟုတ်ပြီကဲအဲ့ဒီတော့တင်းကြိုင်ထဲမှာယေရှုခရစ်တော်ရှိသေးလားမရှိတော့ဘူးဒီကနေ့ကျွန်တော်တို့ခရိယံများစုကခရစ်တော်ရှင်ပြန်ထမြောက်တဲ့တက်သေးကို empty tomb ဆိုပြီးတော့ empty ဖြစ်နေတဲ့ tomb เนาะ that's the evidence Christ has risen from the dead look that empty tomb ဆိုပြီးလူတွေကပေါ်ပြတယ်ဒ
ဒါပေမဲ့အဲ့ဒီ empty tomb ဒီခိုင်လုံတော့တက်တည်မဟုတ်ဘူးအလောင်းကိုသူများခိုးသွားတယ်လို့ပြောလို့ရတယ်အဲ့တော့တကယ်တည်းတရားပါလဲဆိုရင်အဲ့ဒီသင်္ချိုင်းထဲမှာမရှိတော့တဲ့ယေရှုခရစ်တော်ပဲရောက်သွားလဲပေတရုစီရောက်သွားတယ်ပေါလုစီရောက်သွားတယ်ဆရာယုဒသန်စီရောက်သွားတယ်ဒီကနေ့အဲ့ဒီမာနာကြိုးပဲ့ခြင်းတို့ရောက်သွားတဲ့သူရဲ့အတွင်းထဲကိုယေရှုခရစ်တော် ရောက်သွားတာဖြစ်တယ်အဲ့ဒီယေရှုခရစ်တော်ကျွန်တော်နောက်ဆုံးပိတ်လေးပြောချင်တယ်ဒီနေ့ပေါ့နော်အဲ့ဒီယေရှုခရစ်တော်ကကျွန်တော်တို့အတွင်ထဲမှာရှိသလားမရှိဘူးလားတကယ်ရှိလာတယ်ဆိုရင်လေကျမ်းစာမှာဖတ်ခြင်းမှုစုမတောင်းခြင်းမှုဟိုဟာမလုပ်ခြင်းမှုဆိုတဲ့ဒီလူရဲ့အပြင်ဆန္ဒတွေလူရဲ့စိတ်ကအဲ့ဒါမျိုးတွေဘလို့ ဖုံးနေပါစေစေတင်ကြိုင်းဂူကြီးနဲ့ယေရှုကိုတခါတည်းထဲမှာထည့်ပြီးပိတ်လိုက်ပြီးတော့မှပြီးအဒီကဲတာဘယင်ကြီးရဲ့တစိတ်တုံးကြီးထုတ်လိုက်တာတော့မှမရဘူးအဲ့ဒါတွေအကုန်လုံးကြိုးပဲ့ပြီးတော့ရှင်ပြထမ်းမြောက်တဲ့အရှင်ကထွက်လာသလိုဒီကနေ့ကျွန်တော်တို့တယောက်စီမှာလဲဇာတိနဲ့ပတ်သက်တဲ့မာနတွေအတ္တတွေပြင်းကြီးခြင်းတွေညင်းငွေ့ခြင်းတွေမလုတ်ချင်တာတွေအော်ငါပဲလုပ်နေရတယ်ဆိုတဲ့
lungo cho petra labido. Here, look here. I am the witness of Jesus Christ. So we do genoru jonya naima pipare. Hobby. Hello, teacher lo java. Then ha a twin lemma, Eddie, then ya name, Mashiro, Yeshu, then see who take a young nebula. A pia tomio shire? Yes. No, ne. ကျွန်တော်ပြောခြင်းလေခမရယက်ဖြစ်နေရဆိုရင်ခမအပြင်ဖျားသခင်ဘုန်းတော်ထင်ရှားနေပြီခမနိုးဖြစ်နေရဆိုတော့တော်တော်ဝေးသေးတယ်ပြောရင်လည်းနားမလဲတရားဟောတာကြားလာရင်လည်းအိမ်ငိုင်ပါပဲပြီးတော့တိတ်ပြီးတော့စိတ်လည်းဝင်စားမှလည်းမဟုတ်ဘူးဒါမှမဟုတ်ယိုးနေပါပြီကြားဘူးနေပါတယ်ဆိုပြီးတော့ဘာနဲ့တူလဲဆိုရင်ဟိုပိန်ရွက်တည်တယ်နော်အဲ့ဒီပိန်ရွက်ပေါ်မှာရေလောင်းလိုက်ရင်ဘာဖြစ်လဲအေ
Kamiya, not sure so enough. They down low, do not love a pioche. Jesus, eh? Piatkin, I don't sell it, don't they? Point Java, say.